โอเคအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ဗီဒီယိုဖိုင်လေးတစ်ခုကျွန်တော်ညီကိုလာပို့ထားပါတယ်အဲ့ဒါလေးကတော့ဒီမှာနောက်မှလည်းရပ်ပြီးများတွေ့တိုင်းမှာကျွန်တော် KIC ကနေပြီးတော့ကျွန်တော်တို့အင်တာဗျူးထားတဲ့ကျွန်တော်တင်ငန်းညီနောင်ဗျူဟာမှုပေါ့နော်ထုံးထုံးလက်သူ့ရဲ့ပြောပုံဆိုရင်မကြိုက်တဲ့အတွက်ကိုပိုးလေးရဲ့အဲ့ဒီပုံမှာနည်းနည်းလေးပြောပေးပါဦးဆိုလို့ကျွန်တော်ဒီဗီဒီယိုဖိုင်လေးကိုကြည့်ပြီးတော့ဒီကောင်ဘာတွေပြောခဲ့လဲဒီကောင်စိတ်ထဲမှာဘာတွေရှိနေလဲဆိုတာလေးကိုကျွန်တော်မြတ်ပြည်သူများနဲ့အတူကြည့်ရှုခံစားမယ်ဒီကောင်ဒီဘလူးလူသားမျိုးလဲဘလူးအတန်းစားလဲဆိုတာကျွန်တော်တို့ကြည့်ပြီးတော့ဝေဖန်ကြမယ်သုံးသပ်ကြမယ်โอเคအခုပထမဆုံးမေးခွန်းလေးကတော့ကျွန်တော်သင်ငန်းညီတော်ဗျူဟာမှုဘာကြောင့်လက်နဲ့ချခဲ့ရလဲဆိုတဲ့မေးခွန်းပေါ်မှာသူဘာလီမြန်ဖြေထားလဲဆိုတော့ကျွန်တော်တို့အတူကြည့်ကြအောင်ဗျာโอเคဒီကိုနေတော့ like ဒါတော့ကျွန်တော်အနေနဲ့ဖြေရခက်တယ်ဟုတ်ဆိုဒါကျွန်တော်ဘောအပြောင်းလဲပါပဲကျွန်တော်ဗျူအောင်မှုတရားလဲကိုသိကာစီစီနဲ့ကျွန်တော်ခုခံပိုင်ခွင့်ရှိတယ်အခုခံပိုင်ခွင့်ရတယ်တွေ့ကအမှန်တော့ तू ကလက်နဲ့ချကြလို့မဟုတ် तू ခုခံနိုင်တော့သူခုခံနိုင်ငံလို့သူပြောတယ်เนาะသူစကားတွေတခြားဟိုဟာကျွန်တော်ကြည့်သူများတခြားလေးနားထောင်ကြည့်ပါဗျာဟုတ်ဒါပေမဲ့လည်းကျွန်တော်ဆက်ပြီးကျွန်တော်လုပ်မယ်ဆိုရင်တော့သူတေကိုတေကျွန်တော်ဖြစ်မယ်ဆိုတာလည်းတွေ့ထားပြီးသားပါသူတေကိုတေမဟုတ်ဘူးမင်းတို့ကကိုတေကိုတေပဲကိုတေကိုတေပဲရမယ်သူတေကိုတေတော့မရဘူးလားကိုတေကိုတေပဲရမယ်မကြမ်းတော့မှလက်နဲ့တည်းဆိုနည်းနည်းတော့အများကြီးပဲရတာလားโอเคဆက်နားထောင်မယ်အဲ့ချိန်မှာကျွန်တော်မိသားစုတွေရဲ့အသက်တွေအများကြီးပါကျွန်တော်ရဲ့လူနာလေးနဲ့မိသားစုတွေကရာချီပါလေ။မင်းတို့ပဲမိသားစုရှိတာလားကွာ။ဟမ်မင်းတို့ပြည်သူတွေရဲ့မိသားစုလေမင်းတို့ပြန်ကြည့်တင်တယ်လေဟုတ်လား။ Okay ဆက်နားထောင်မယ်။အဲ့တော့ကျွန်တော်ရပေါင်းများစွာလူတွေရဲ့အသက်ကိုကျွန်တော်ဘဝနဲ့ရင်းနေပြီးတော့ကဲခဲ့တယ်လို့ကျွန်တော်ကတော့ဒီလိုဆုံးဖြတ်ချက်ချဖို့အတွက်ပြောမယ်ဆို तू ကကဲတင်ရှင်ပေါ့ဒီကံကသူကသူကဲတင်ရှင်ပေါ့နော် तू ပြောတဲ့စကားတွေကတေချာနာတော့တေချာနာတော့ติชานาร์ตูตูอ่ะเกเรนชิงบ่เนาะดูยาบ้องมาแล้วตูเกเก้เลยส่วนเกเรนชิงบ่จนว่าเป้บ้องส่วนว่าแลอ่องเหงาก็เลยจนว่าเปียวสู่หมู่นี่เลิกอ่ะตูไม่เก้อัตถฐานะก็เลยจนเต็มปะไม่ได้บ่ด่าจนว่าโคบันสุภยากุลเนี่ยจนบัวก็ยีบีลุกขึ้นอ่ะจนนี่เนี่ยด่าหลอกนี่ไปผิดไปอ่ะมิงอ่ะบัวตะคู่ได้ยีนอ่ะเนาะงาอุปีตูนี่บัวได้ยีนอ่ะอายายเว้ยเนาะဘွားရင်းခါအများကြီးမင်းတယောက်တည်းဘွားရင်းတော့မပြောနဲ့ရဆက်နာထောင်းပဲโอเคအဲမှာတိုက်ပွဲကြောင်းနဲ့တိုက်ပွဲကြောင်းရွာထဲမှာမီးလောင်ပျက်စီးနေရတဲ့ဒေသခံတွေထွက်ပြေးတိမ်းရှောင်နေရတဲ့ဒီအခြေအနေပေါ်ဘာပြောကျင်လဲ तू ပြောတဲ့စကားလေးနားထောင်းမယ်နော်မီးတဲ့မီးကုန်းလေးတွေအရန်လာတယ် तू ဖြီးတဲ့အဖြီးလေးတွေလည်းအရန်မိုက်တယ်ဘာမိုက်လဲဆိုဆဲဖို့ဆဲလို့အရန်ကောင်းတဲ့အဖြီးလေးကျွန်တော်ပြောချင်တာပေါ့နော်ကျွန်တော်ကပြူအောင်မှုဆိုတာကျွန်တော်တင်ကန်းကြီးနောင်တက်နေပေါ့တင်ကန်းကြီးနောင်တက်နေဆိုတာကျွန်တော်တောင်ဝထမ်းဆောင်တဲ့နေရာကျွန်တော်နေရာပဲလေတင်ကန်းကြီးနောင်ကလည်းကျွန်တော်ရဲ့နေမြေပဲကျွန်တော်နေမြေတင်ကြီးအေဂျင့်ဟုတ်တဲ့ကျွန်တော်ဘယ်လိုလုပ်ခဲ့တယ်ကျွန်တော်ရောက်ရောက်ချင်မှာဘာတွေလုပ်ခဲ့တယ်ဆိုတာတည်တူတူတူတွေတည်းသိပါလေပဲငါတို့မသိဘူးငါတို့မသိဘူးငါတို့မသိဘူးနော်ဒီတည်တူတူတွေတည်းဆိုတော့ငါတို့မသိဘူးဟိုစင်မီမဖြစ်နိုင်အောင်လည်းကျွန်တော်အများကြီးကြိုးစားပြီးတော့ငြင်းချင်ရတဲ့ကြိုးစားဆောင်ခဲ့ပါတယ်။အဲဒီလိုကြားထဲမှာမှဟိုရဲသားပြည်သူတွေတိတ်ဆောင်အောင်တော့ကျွန်တော်တို့ကတော့မလုပ်ပါဘူး။ဘာလို့ဆိုကျွန်တော်တို့ကလည်းရဲသားတွေကိုဖယ်ပါလို့တိတ်ဆောင်ပါလို့မပြောပါဘူး။ဘာလို့ဆိုကိုယ့်ပြည်သူတွေဖြစ်တဲ့အတွက်ကိုယ့်ပြည်သူတွေဖြစ်တဲ့ဆိုရင်မင်းတို့ကမဖယ်နိုင်ဘူးမတိတ်ဆောင်နိုင်ဘူးဟုတ်လား။မင်းတို့ပဲရွာတွေမီးရှို့အပြစ်မဲ့တဲ့လူတွေကိုလုံနေမင်းတို့တတ်မတော်ပဲလေ။နော်အင်တာဗျူးဖြေတာကသောက်ပုံမလာတဲ့ကောင်ကိုကတော့သူတို့အလိုတိတ်ဆောင်ပါလို့ပြောပါဘာဒါပေမဲ့လည်းသူတို့ကလည်းတော့ဖယ်ခိုင်းတာလို့ပါလို့လုပ်တယ်သူတို့တိတ်ဆောင်သွားတယ်အေးဖယ်ခိုင်းတော့ဘာလို့ဖယ်ခိုင်းလဲပြည်သူတွေအထိမှသူဖယ်ခိုင်းတာနော်ပြည်သူတွေအထိမှသူတို့ဖယ်ခိုင်းတာမင်းတို့ကောင်တွေလို့ဟာဘသူတေငတိမာပြီးရောဆိုတဲ့လူတိုင်းသားလက်နက်ကိုင်တယောက်မှမရှိဘူးနော်မင်းတို့မှတ်ထားအနေနဲ့ဆုံးရှုံးမှုတွေလည်းပတ်သက်ကြည့်မယ်ဆိုရင်တော့ဒီစစ်ပွဲဖြစ်လာတော့တယောက်နဲ့တယောက်ပြစ်ခတ်မှုတွေဖြစ်မယ်ပြစ်ခတ်မှုတွေဖြစ်တော့
ဟိုဆိုးရွှမှုတွေတော့ဖြစ်လာမှာပဲလေဟိုဒါကျွန်တော်တို့အနေနဲ့ကြည့်မယ်ဆိုရင်တော့ကျွန်တော်တို့ကဟိုကိုခံရလို့သူများကလုပ်တယ်ဆိုတာမရှိပါဘူးကျွန်တော်တို့ကလည်းတက်မလို့လုံထုတ်လုံးပြီးဥပဒေတွေပဲလက်ကန်ထားပြီးတော့မှခုခံတဲ့တဲ့ဟာကိုပဲခုခံနေငါဆဲကျင်လာတော့ငါဆဲကျင်တာတက်မလို့လုံထုတ်လုံးပြီးဆိုတာငါဘာတက်မလို့လုံထုတ်လုံးပြီးစီလဲဟမ်နေတော့ကောင်းနေအာနာတီမျိုးလုံနေတဲ့ကောင်းနေမြက်ကွယ်တယ်ဒါကြောင့်ပါဖြစ်ပါတယ်ဒီလိုမျိုးကျွန်တော်စီကဖဲတာရှာတာတော့မလုပ်ပါဘူးဟုတ်ဆိုကိုယ့်နံမည်ဖြစ်တာလေကျွန်တော်နေတဲ့နံမည်ကိုကျွန်တော်စီရောရမယ်ပျော်ရှင်အောင်လုပ်ရမယ်တာယာလုပ်ရမယ်ကျွန်တော်မှလည်းတာဝန်ရှိပါတယ်ဒီညောင်လို့လည်းကျွန်တော်မှတောင်းလို့ရှိပါတယ်။နောက်ခါကျတော့တော့အာရာသိမ်းကြောက်တိုင်းပြည်အခြေအနေကတော်တော်လေးစိုးရွားလာတဲ့အခြေအနေပေါ်မှာဗျူဟာဦးအနေနဲ့ဘယ်လိုသုံးသပ်လဲ။မေးတဲ့မေးခွန်းလေးတွေအရန်မိုက်တယ်ကျွန်တော်မေးတဲ့လူလည်းအရန်လေးစားတယ်။တကယ်တကယ်တကယ်လေးစားတယ်။တကယ်မိုက်တယ်မေးခွန်းလေးတွေ။ဒီကောင်မှဖြစ်နေတာတော့ဘူးနော်။ဟိုအခုပြောတာပေါ့နော်ကျွန်တော်တို့ကတော့ဟိုတက်မလို့မရတဲ့တောင်းကိုထမ်းဆောင်ခဲ့တာပေါ့ဟိုအာနာသိန်းတယ်လို့တော့ကျွန်တော်ကပြောလို့မရဘူးလေဟဲ့အာနာသိန်းတယ်ပြောလို့မရဘူးရေနော်အဲဒီကောင်ဖြေပုံကြီးကြည့်နော်စောက်ဖို့မလာဘူးကျွန်တော်တို့ဘက်ကဟိုလာတက်မလို့ရဲ့လူကြီးကြီးရောဘာလို့အာနာထိန်းသိမ်းမှုကိုကျွန်တော်တို့လုပ်ခဲ့ရတာပေါ့မင်းတို့အခုချိန်ကြီးအာနာထိန်းခဲ့ပဲလုပ်နေနော်မင်းတော့မင်းငါရှိမှရှိအနည်းဆုံးပါ၄၅ချက်တော့မင်းရိုက်ခံရပြီအာနာထိန်းသိမ်းမှုလုပ်ခဲ့တဲ့အချိန်မှာတော့ဟိုနိုင်ငံတစ်ခုကိုကောင်းဝလုပ်တဲ့အချိန်မှာတော့ဟိုအဆင်မပြေတာတွေလည်းကြုံတွေ့ရမှာပေါ့ဗျာဟုတ်ပြီအဆင်မပြေတာတွေကြုံတွေ့ရမှာဟုတ်ပြီဆက်ပြောဆက်ပြောဟိုကျွန်တော်တို့ကလည်းကျွန်တော်တို့ရဲ့ရှောင်းလန်းတဲ့လမ်းအကြောင်းကဒီလမ်းကြောင်းကြီးကိုကျွန်တော်တို့ကရှောင်းနေရတာဖြစ်တဲ့အတွက်ကျွန်တော်တို့ဘုံမှာဒီစီစနစ်တွေအမိတ်တွေအာဏာတွေနဲ့ကျွန်တော်တို့တွားရတာပါဟိုနိုင်ငံရေးနဲ့ပတ်သက်ရင်တော့ကျွန်တော်တို့ကအဲ့လိုမျိုးဟိုနိုင်ငံရေးသူတည်တည်လည်းမဟုတ်ဘူးဗျာဒါမှလည်းနိုင်ငံဖြစ်ပေါ်နေတဲ့ဘုံမှာတော့လက်ရှိကတော့အကျိုးသက်ရောက်မှုကတော့ဘယ်သူမှမမေ့တော့ဒါလည်းသိနိုင်ပါလေကျွန်တော်အနေနဲ့တော့ဟိုနိုင်ငံရေးကိုတော့ကျွန်တော်သိပြီးတော့ကျွမ်းကျင်တော့မရှိပါဘူးဗျကျွန်တော်တို့ကတော့နိုင်ငံရေးနဲ့ပတ်သက်ရင်တော့အဲ့လိုမျိုးဟိုဘလို့ထင်တယ်ဘလို့ထင်တယ်ဆိုတော့နိုင်ငံရေးဆိုတာထင်ကြီးတွေပဲပြောကြတာများပါတယ်ဒီလိုထင်ကြီးတွေပြောရင်တော့လူတော်ကလူတိုင်းကတယောက်တစ်မျိုးထင်ကြတာပဲတချို့သူတယောက်10မျိုးလောက်လည်းထင်နေမှာပေါ့ဒီလိုတော့ကျွန်တော်ထင်ကြီးပြီးလို့စိတ်မပြေပါဘူးခင်ဗျာဒီကောင်တော့ဟိုဟာစစ်တုံးပန်းဖြစ်တာတော့မှအခုချိန်ကြီးဟိုဟာလက်နဲ့ချပြီးအញ្ញံခံတော့မှစောက်စကားပြောတာလုံးဝအဆင်မပြေဘူးเนาะအဲဒီကောင်ကစစ်တုံးမဖြစ်ပြီးသူ့အဘရှိပြန်အောင်ပဲအဘရှိပြန်မှာဘာကျွန်တော်ဒီလူတွေဖြေခဲ့တယ်ဆိုတာဒီကောင်ပြောခြင်းနဲ့အဲဒီ message တွေကိုသူဒီကောင်ခေါင်းထဲမှာချီးပဲရှိတယ်ဆက်နားထောင်မယ်เนาะဒီကောင်ဘာတွေဆက်ပြောမလဲဆိုတော့ဆက်နားထောင်မယ်တချို့လဲနားထောင်ပြီးပါပြီနားထောင်ပြီးတော့ကျွန်တော်တို့ဒီအားလေးကိုကိုကိုလေးဒီကောင်ပြောတာလေးပြန်ပြီးပြောပြပါဆိုလို့ကျွန်တော်ဒီအားလေးကိုကျွန်တော်ပြန်တင်ဆက်ပေးတာဖြစ်တယ်โอเคဆက်နားထောင်မယ်စစ်တပ်ကအဲ့လေချောင်းတုံးတိုက်ခတ်မှုအပြင်းထန်ကျူးလွန်မှုအပေါ်မှာကော view အမှုအနေနဲ့ဘလို့ပြောခြင်းလဲတဲ့ okay set up ကဒီလေချောင်းတိုက်ခတ်မှုအပြင်းထန်လို့တော့ तू ဘာပြောခြင်းလဲဆိုဒီကောင်ဘာပြောဆိုနားတော့မနော် okay နားတော့မယ်ဟိုစစ်တခုတိုက်တယ်ဆိုတော့ဟိုတစ်ဖက်မှာမောင်လေးစစ်ခုတိုက်တယ်ဆိုတော့ငါပြောပြမယ်ဟိုဟာသူများနိုင်ငံလာပြီးတော့သူကျူးကျော်စစ်တိုက်တာလားဟုတ်လားမင်းတို့စောက်တုံးမကြလို့ဒီတိုက်ပွဲတွေဖြစ်နေတာလားโอเคငါတော့မဆက်ပြီးတော့အာချီတဲ့လူကနိုင်ကြတာပါလေကျွန်တော်တို့ကဒီအနေချင်းနေတဲ့လူတွေစုတခုလူများကြီးတိုက်ပြီဆိုရင်ခံစရာခက်တယ်ပြီလေခက်တော့ကျွန်တော်တို့ကပြစ်ကူပြရားမရှိတဲ့နေရာမှာဒီတက်မတော်ကနေပြီးတော့လေချောင်းပြစ်ကူဆိုတဲ့ကောက်ဝင်လေးနဲ့ကျွန်တော်တို့ကနေရာကိုခုခံကပင်ကိုဖွဲ့ဖွဲ့လောက်ရတာပေါ့သူပြောတဲ့စကားရင်တော့အရန်ကိုသဘောချဖို့ကောင်းတယ်အာကြီးတဲ့လူကတိုက်ကြည့်ဆိုရင်သူကအားငယ်နေတယ်ပေါ့နော်အားငယ်နေတယ်ဒီကောက်တော်ဟုတ်ပြီဟုတ်ပြီကျွန်တော်တို့လေချောင်းကနေပြီးတော့နေမြတူးချက်ပြီးတော့တိမ့်ပိုက်တာမျိုးတော့မရှိခဲ့ပါဘူးဗျ။ဒါဆိုကျွန်တော်တို့လေချောင်းလည်းဘယ်လိုမျိုးနေပြီးတိမ့်ပိုက်ရလဲ။ကျွန်တော်နေရာတွေကိုလာတိုက်ခိုက်တာဖြစ်တဲ့အတွက်ကျွန်တော်တို့လူတွေကမခံနိုင်တဲ့အတွက်လေချောင်းပစ်ကူနဲ့ပေးရတာပါ။ဒီလေချောင်းပစ်ကူပေးရတဲ့ပုံမှာတော့ဟုတ်ပြီမင်းတို့ကမခံနိုင်ရအောင်မင်းတို့ကအရင်စပြီးပြည်သူတွေပစ်တာလားပြည်သူတွေကမင်းတို့အရင်စပစ်တာလား။နောက်အဲ့စကားဟဲ့အောင်မင်းစင်းစားမင်းတွေးတရားလူမျိုး
ဟိုကျွန်တော်လည်းအဲ့လောက်အများကြီးတော့မကြုံခဲ့ပါဘူးအခုဒီစစ်စီမှာပဲကျွန်တော်ကလည်းဒါလေးပဲကြုံခဲ့ဘူးပါလေအဲကြုံခဲ့ဘူးတော့ဒီရောင်းပြုတ်ကတော့ကျွန်တော်တို့အတွက်ဟိုဒီနောက်အားမရှိတဲ့အချိန်မှာတော့အပေါ်ကနေအားတစ်ခုနေနေတော့ဖြစ်တာပေါ့ဒါကလည်းအားနေတဲ့လူပေါ့အားပူပြီးတဲ့သဘောပါဟုတ်အားနေတဲ့လူပါလို့ပြောနော်ကျွန်တော်တို့လေကြောင်းနဲ့တိုက်စစ်စီပြီးတော့အဲ့လိုလုပ်တာတော့ဟိုကျွန်တော်နေနေတော့မတွေ့ခဲ့ဘူးပါဘူးကျွန်တော်တို့ဟိုအားနေနေလို့ဟိုကျွန်တော်ရဲ့အားနေနေလို့တတ်မလို့သားလေးဟိုအားရှိအောင်လို့ပြည်ခန္ဓာရှိအောင်လို့ဒီနေရာကိုဆက်ပြီးတထိန်သိမ်းနိုင်အောင်တို့တွေ့ပဲကျွန်တော်ကဒါကိုရည်ရွယ်ပြီးတော့လုပ်တယ်လို့ကျွန်တော်လည်းလည်းထင်ပါတယ်။အမေဒီမှာမေကွန်းလေးမှာမြားပြည်ဒေသမှာကြံနေသေးတဲ့စစ်တပ်စကန်းတွေကူတဲ့တော်လိုင်းပူပေါင်းတွေကတဲ့ဆက်လက်တိုက်ဆက်လက်ဝင်တိုက်ဖို့အလားအလာနဲ့ပတ်သက်ပြီးဘယ်လိုသိရှိထားပါသလဲတဲ့။အိုးမိုက်တယ်မေကွန်းလေး။မေကွန်းလေးရောမိုက်တယ်လား။တော့မပြစ်မလဲတပုတ်ဖွဲရတော့ကျွန်တော်တို့သင်္ကန်းကြီးနာကိုတိုက်မယ်ဆိုပြီးတော့ပြောထားတာလည်းအချိန်ကာလတွေတော်တော်ကြာပါပြီဟိုကျွန်တော်တို့ကဟိုအချိန်ကာလအများကြီးကြာတယ်လူဝင်အများကြီးနဲ့ကျွန်တော်တို့တိုက်မယ်လို့ပြောတယ်ဒါပေမဲ့ကျွန်တော်တတ်မလို့သားဖြစ်တယ်လေတတ်မလို့သားဖြစ်တဲ့ကျွန်တော်တို့ကလက်ရှိကျွန်တော်တို့နေရာကိုတော့ရုပ်တရက်ဆော့ခွာလို့လည်းမရဘူးဖယ်လို့မရဘူးကျွန်တော်တို့ရဲ့နေရာကိုကာကွယ်ရမှာပေါ့ခုကပိုင်ခွင့်ရှိတယ်လို့ကျွန်တော်ခုကပိုင်ခွင့်ရတော့ကာကွယ်ပြီးတော့မယ်လို့တော့ပေါ့ဒီကောင်ပြောမယ်ဆိုတော့ဒီကောင်တကယ်ဒီမင်းအောင်လိုက်ရဲ့ဘောမာတာဒီကောင်မတကယ်စစ်ကွေးစစ်စစ်ကြီးနော်တကယ်စစ်ကွေးစစ်ကြီးပြောတဲ့စကားတွေကိုနားထောင်ကြည့်ကျွန်တော်ဒါဒီအင်တာဗျူးတဲ့လူဆိုဒီကောင်အနည်းဆုံးကျွန်တော်ပထမပြောလို့၄၅ချက်တော့ဒီကောင်ဆွဲထိုးခံရတယ်တကယ်တကယ်ဒီအင်တာဗျူးတဲ့လူတော်တော်စိတ်ရှိတော့လေကျွန်တော်အရင်လေးစားတယ်ဒီကောင်အင်တာဗျူးတဲ့လူလေဟိုတိုက်မယ်ဆိုတာကတော့ဟိုအားလုံးကတော့တည်င်းနေတယ်ရနေတာလည်းကြာပါပြီသင်္ကန်းကြီးနောက်လည်းရတာကြာပါပြီဟိုမြောက်ကြီးလည်းလုံမယ်လို့ကြာပါပြီဒါမဲ့လည်းဟိုတိုက်ဖို့မတိုက်ဖို့ကြာတော့လက်ထိတိုက်လာရင်တော့တိုက်ကြတာပါပဲဟိုကျွန်တော်တို့လည်းဟိုလာတိုက်မယ်ဟာဟိုကြိုပြီးတွေ့ပြီးတော့နိုင်တဲ့လောက်ပြင်ဆင်ထားတာပဲဒါမဲ့လည်းတချို့ကလည်းကြာရင်မထင်မှတ်တဲ့နေရာတွေကလည်းအားနည်းချက်တွေဖြစ်ခဲ့တဲ့အတွက်ကျွန်တော်တို့ဆုံးရှုံးပါတယ်လို့ပြောတာကျွန်တော်ပြင်ဆင်ထားတယ်နော်ဒီအားနည်းချက်ရှိလို့ရှုံးတယ်ပေါ့နော်ဒီကမူအနေနဲ့အနာဂတ်အတွက်ဘယ်လိုစဉ်းစားထားလဲ။အနာဂတ်အတွက်ဘာလို့စဉ်းစားထားလဲ။ဒီကဘာပြောလဲနားထောင်ကြည့်။ကျွန်တော်တော့တက်မတော်သားဖြစ်တဲ့အတွက်ကျွန်တော်လက်အောင်မှာရှိတဲ့အရာနဲ့ချီရာသူကတော်တော်များပါ။ဒီကောင်တော့အခုချိန်ဒီသူ့ကိုသူတက်မတော်သားပဲသူခံလို့နော်။ဒီကောင်ဒီပြည်သူ့ဘက်ကိုအခုချိန်ဒီမရက်တည်သေးဘူးနော်။အခုချိန်ဒီကောင်ထဲမှာချီပဲရှိတဲ့ကောင်ကြီးလည်းအများကြီးကြံ့နေတာပဲတက်မတော်ထဲမှာ။ဟုတ်တယ်။ဟိုရာပေါင်းများစွာစေအသက်တွေကိုမိသားစုတွေရောကလေးတွေရောလူနာတွေရောကျွန်တော်ကဲနိုင်တယ်ပေါ့ဒီလိုကဲနိုင်တာဖြစ်တဲ့အတွက်ကျွန်တော်ဘွားရောပြီးဆက်ရမှာပေါ့ကျွန်တော်ဘွားပြီးဆက်ရတဲ့ပုံလဲကျွန်တော်ခံယူရမှာပဲလေဘာလို့ဆိုကျွန်တော်ကကျွန်တော်လူကြီးကိုကျွန်တော်ဒါကိုဟိုပြီးဆက်ဖို့အတွက်ကိုကျွန်တော်ဆုံးဖြတ်ရတာခက်ခက်ခက်ကျွန်တော်ဆုံးဖြတ်ခဲ့ပြီးပါတယ်ဟုတ်ခက်ခက်အဲ့တော့ဘွားမှာတော့ဟိုအသက်ပေါင်းများစွာကဲတဲ့အတွက်အသက်ပေါင်းများစွာကဲမယ်ဆိုမင်းတို့အစွန်ရက်လက်နဲ့ချပြီးအလင်းဝင်လိုက်ရင်အသက်ပေါင်းများစွာပူကဲနိုင်တယ်အဲ့ဒါမင်းတို့နားလေလားနော်အသက်ပေါင်းများစွာကဲခြင်းနဲ့အစွန်ရက်လက်နဲ့ချအလင်းဝင်လိုက်ရင်မင်းတို့ပူပြီးတော့အဆင်ပြေတယ်အခုကမင်းတို့ကစစ်တုံးပန်းဖြစ်နေပြီနော်တုံးပန်းဆိုတာသိလားကြောက်လို့မနိုင်လို့လက်နဲ့ချအញ្ញမ်းခံတဲ့ကောင်တွေပြောတာကျွန်တော်တော့နိုင်ငံတော်ကပေးတဲ့အပြစ်ကိုလည်းခံယူရမှာသိလားအခုချိန်ဒီနိုင်ငံတော်ကပေးတဲ့အပြစ်ခံယူဆိုတာဟိုဟာမင်းအောင်လိုက်သူ့ကိုလာခေါ်မယ်လို့သူဒီကောင်ခုချက်ကြီးကိုသူယုံကြည်နေတော့ဒါကဘာဖြစ်မလဲတော့မသိကျွန်တော်တို့ဒီလာခေါ်ခံတဲ့ယူဟာမှုတွေပါတေးတန်းအပေးခံရတာပဲလက်နဲ့ချရရင်ဒီမင်းအောင်လိုက်ကတေးတန်းပေးတာတွေထောင်းတိုင်းတစ်စုံချတာတွေပြစ်တန်းကြီးပေးတာတွေဒီကောင်ဖုံးမတုံးတာလားဘာလဲတော့မသိဘူးနော်ဒီကောင်ဒီခံယူတဲ့ဟုတ်ဆိုလဲမခံယူလုံးဝမရတာကကျွန်တော်လဲအားလုံးကိုကောင်းစေချင်လို့လုပ်ကြည့်တာဟုတ်ဒါပေမဲ့လဲโอ้จนတော့တဲ့တော့မကောင်းဘူးပေါ့ဒါမဲ့လေอ๋อๆဒီသူလက်နဲ့ချအញ្ញမ်းခတ်လိုက်တာကပြောမယ်ဆိုသူ့အတွက်လုံးဝမကောင်းဘူးပေါ့เนาะသူ့အတွက်မကောင်းသူကကျန်တဲ့လူတွေကောင်းဖို့အတွက်သူလှုပ်လိုက်တာဆိုတဲ့စောက်ချူလေးပြောနေเนาะနားထောင်เนาะအားလုံးနားထောင်เนาะအဲပြီးတဲ့ပြစ်ကိုတော့ခံယူအောင်အေးခံတိုင်းပြည်အာနာတိန်းအာနာကိုတိန်းထားတဲ့စစ်တဲ့လက်ရှိအနေထားပေါ့ဒီအားလုံးနေတာဘယ်လိုသုံးသပ်မလဲတဲ့တိုင်းပြည်အာနာတင်ထားတဲ့စစ်တပ်ရဲ့တပိုင်းစင်စင်နဲ့ပြောရင်တော့တပိုင်းကြောင်းစင်စင်နဲ့ကျွန်တော်တို့ပြောကြည့်မယ်ဆိုရင်တော့ကျွန်တော်တို့မြန်မာနိုင်ငံရဲ့ဖြစ်ပေါ်လာတဲ့ပြော
ရာဇာတန်လို့ပဲပြောပြောကျင်းစာလို့ပဲပြောပြောပေါ့ကျွန်တော်မြန်မာနိုင်ငံရဲ့ဖြစ်ပေါ်ခဲ့တဲ့ဟာတွေကျွန်တော်ပြန်ကြည့်မယ်ဆိုရင်တော့တက်မလို့လဲဟိုဟာနဲ့ဟာတရားနဲ့ရှင်တွေ့ပြီးသွားတဲ့ချိန်မှာအလုံးဆင်ပြေတယ်လို့ကျွန်တော်ထင်တာပြောတာပေါ့တရားနဲ့ဒါမှလည်းဟိုတပိုင်းကြောင်းပဲဖြစ်ဖြစ်တက်မလို့ဖြစ်ဖြစ်ကျွန်တော်တို့မြန်မာနိုင်ငံရဲ့အခြေအနေပေါ်ဘူးအလုံးတပိုင်းကြောင်းထောက်ရှိမယ်ဆိုရင်တော့ဟိုအာနာကိုကျွန်တော်ကတိန်းလာတယ်ပေါ့တိန်းတဲ့အချိန်လေးရှိသူထိန်းတာရှိတယ်ပေါ့အဲ့လိုထိန်းတဲ့အချိန်မှာလည်းကျွန်တော်နိုင်ငံကစင်ပြမှုတွေရှိသူစင်ပြမှုတွေရှိပါတယ်ဒါမှလည်းလက်ရှိကလည်းကျွန်တော်တို့ကအာနာကိုထိန်းကြောင်းပြီးတော့မှဟိုနိုင်ငံရေးပြောင်းလဲမှုတွေကိုအစစ်စစ်ပုံဖော်နေတယ်လို့ကျွန်တော်လည်းထင်ပါတယ်ဒီကောင်တော့ဒီကောင်တော့တော်ကြီးရတယ်တရားလူမျိုးအခုချိန်ဒီလိုနော်စစ်တဝမ်းဖြစ်နေတာကိုပြောချင်တယ်ပြောနေတယ်ကွာ။အတကောင်တေးနာမဒီမင်းအောင်လိုင်ဘုံဂုံကြီးတေးသွားမယ်ကွာ။ထွန်းထွန်းလက်ထွန်းထွန်းလက်ဒီကောင်မှတ်တာတော့ဒီကောင်ပြည်သူတွေမှတ်တာတော့မမေ့ချင်းတော့မမေ့ချင်း။နော်အဲ့လိုမျိုးတော့ဟိုမရှိပါဘူးဗျာ။နော်ကျွန်တော်စစ်တက်စစ်တိုင်းရင်းသားပြည်သူတွေပေါ်နင်းရုံးကလည်းဖိနှိပ်မှုတွေလှုပ်ဆောင်တယ်လို့ထောက်ပြပြောဆိုမှုတွေပေါ်ဘာပြောချင်တယ်ဒီကောင်ဘာပြောမလဲနားထောင်ဟိုလူမျိုးရေးကြောက်လဲပါတယ်လို့အချင်းကြီးကြောင်းကြောက်လဲပါပါတယ်အချင်းကြီးကြောင်းပါတယ်ဟိုခုဟိုလူမျိုးရေးကိုပြောမယ်ဆိုရင်အခုကြံတဲ့နေရာဖြစ်ဘာမှမဖြစ်ဘူးလားဗမာတွေလည်းဒုက္ခရောက်နေရတာပါပဲဟုတ်ဗမာတွေဒုက္ခရောက်နေတော့ကြံတဲ့လူကျွန်တော်လည်းဒုက္ခတိုင်းတိုင်းဒုက္ခရောက်တော့လူတိုင်းကတော့အခက်အခဲပြဿနာဖြစ်ပြီဆိုတော့ဒုက္ခတွေကိုလုံးနဲ့ခါးစည်းခံရတာပါပဲဟိုနေရာတိုင်းမှာလည်းအခက်အခဲမျိုးစုံနဲ့ကြုံတွေ့ရပါတယ်ကျွန်တော်ဆိုလည်းကျွန်တော်ကြုံတွေ့ရတဲ့အခက်အခဲတွေပြောမယ်ဆိုရင်လည်းသူတယောက်ခက်ခဲဆိုတာဟိုပြောရရင်တော့အများကြီးရှိပါတယ်။เนาะကျွန်တော်ခုခံစားနေရခက်ခဲပြောမယ်ဆိုအများကြီးပါပဲเนาะအဲ့တော့ဟိုလူတူးတောင်မှဒီလောက်ခက်ခဲများရင်တော့ကျွန်တော်တို့နိုင်ငံရေးမှာတော့ခက်ခဲတွေတော့ကြုံတွေ့ရမှာပဲ။ဘာတွေခံစားမလဲကျွန်တော်ဒီမှာလက်လက်ချလိုက်ခဲ့ဘဘကြီးဘဘအကောင်းကြောင်းကျွန်တော်ပြောတယ်ကျွန်တော်ပြန်ခေါ်ပြီးပါခေါ်ပြီးကျွန်တော်ကောင်းဝန်ထားပါဟာလားမင်းအဲ့ဒါပြောချင်တာလားဟမ်မင်းအဲ့ဒါခံစားနေရတာလားဒါကိုကျွန်တော်တို့အကောင်းဆုံးဖြည့်ရှင်းပြီးတော့ပါရင်တော့ညီချမ်းပါပါပဲ။လက်ရှိစည်ရည်အနေထားကဘယ်သူနိုင်မယ်လို့ယူဆပါလဲ။အမိုက်တယ်မင်းကိုလည်းမိုက်တယ်။မင်းကိုလည်းရဲမိုက်တယ်။ဘာဖြစ်မလဲကြည့်။ကျွန်တော်တက်မလို့သားဖြစ်တဲ့အတွက်ကျွန်တော်တက်မလို့ဆိုတာလည်းရေးစစ်တယ်ရထားတာဖြစ်တဲ့အတွက်ဟိုကျွန်တော်တော့တက်မလို့သားနိုင်တယ်လို့ပြောအောင်။ဒါမှမဟုတ်လေ။ Oh amazing ။ကျွန်မတက်မလို့သားနိုင်တယ်လေ။ Oh ကျမတမနာဖြစ်တဲ့မြမတမနာမနိုင်လို့မင်းတို့ကဘာအခုလာပြီးတော့မြောက်ပြီးမှရှိတယ်မင်းတို့တော့မခေါ်ပဲနဲ့ဒီမှာဗန်ထဲမှာရှိတဲ့ပတ်စံကြီးအကုန်ထုတ်ပြီးတော့လေနဲ့တည်သွားပြီမင်းတို့အေးမင်းတို့ကဘောမှာလဲဆက်မှာလဲဆက်မှာလဲအဲ့နဲ့ရှုံးလဲဆိုတာဘယ်ပုံမှာကျွန်တော်တို့ဟိုဆုံးဖြတ်မှာလဲဘယ်ပုံမှာကျွန်တော်တို့ယူမှာလဲအဲ့တော့နိုင်နဲ့ရှုံးလဲဆိုတာဟိုလူတွေတည်တဲ့ပုံမှာကျွန်တော်ယူရမှာလားဟိုကပုံမှာယူရမှာဒါကတော့ကျွန်တော်ကဟိုနိုင်ငံရေးရပြပစီရပြပနိုင်ငံရှုံးတယ်ဆိုတာကတော့ပြောရတာအဆင်မပြေဘူးဟိုကျွန်တော်တို့ကတော့တက်မလို့သားဖြစ်တဲ့အတွက်ကျွန်တော်တို့တက်မလို့တို့ရှိအောင်ကျွန်တော်တို့ကလည်းဒီကောင်ကအခုချိန်ကြီးနော်တက်မလို့သားတက်မလို့သားသူကသူတက်မလို့သားတက်မလို့သားလို့ဒီကောင်အမြဲပြောနေရနော်အဲ့ဒါလေးကိုအားလုံးတိထားကြပါနော်အဲသူကသူပြောနေအခုချိန်ကြီးကျွန်တော်ဒီအင်တာဗျူးကျွန်တော်ကြည့်နေသူကတက်မလို့သားပါတက်မလို့အခုချိန်ကြီးသူဖန်ခံလက်နဲ့ချအញ្ញံခံတာတော့မှသူကတက်မလို့သားပါတက်မလို့သားပါသူဒီကောင်ပြောနေအမြဲပြောနေဟိုကြိုးစားဆောင်ရမှာပါပဲအဲဒါမှလည်းလက်ရှိဖြစ်နေတဲ့အတိုင်းတရားဟိုဖြစ်ပြက်စစ်ပွဲဖြစ်ပြီဆိုတော့နေရာတိုင်းမှာပြည့်စည်ပြီပဲကျွန်တော်တို့တွေ့ပြရတာပဲဟုတ်ပြီစစ်ပွဲဖြစ်အောင်ဘယ်သူကစတာလဲမင်းပထွေမင်းအောင်လိုက်စတာမဟုတ်ဘူးလားဟမ်စစ်ပွဲဖြစ်အောင်ဘယ်သူဖန်တီးတာလဲခင်ကွာဒီမှာမင်းနဲ့ငါတွေ့မင်းမလွယ်ဘူးတကယ်တကယ်မလွယ်ဘူးကျွန်တော်တို့ကိုယ်တိုင်လည်းဟိုအသက်မတည်သေးဘူးပဲကျွန်တော်တို့ပျက်စီးမှုတွေနဲ့ကျွန်တော်ကြုံပြီးတော့ပဲဖြစ်ခဲ့ရတာအဲဒါကြောင့်စစ်ပွဲဖြစ်နေတဲ့ကတော့ကျွန်တော်ပျက်စီးမှုတွေများနေမှာပဲငင်းချမ်းစေချင်တာပါပဲအဲငင်းချမ်းစေချင်မင်းတို့အာနာမသိနဲ့လေတရားလူမျိုးတွေအာနာသိတာတော့အာနာသိနဲ့လုပ်သေးတယ်သူပထွေးဘက်ကကာဝယ်ပြောနေမြန်မာနိုင်ငံရဲ့ပြည်ပကချုပ်ရင်းရေးအတွက်ဘယ်လိုပုံစံနဲ့လုပ်ရင်ဆင်ပြေမလဲ။ဒီကုလေးကြီးမိုက်ရဲ့။မိကုလေးကြီးကောင်းတယ်ဒီကောင်ကြီးကစောက်တလွဲကြီး။ကျွန်တော်အနေနဲ့ပြောရင်နိုင်ငံရေးတော့ကျွန်တော်ပထမပြောသလိုပဲ။တအားကြီးတော့နိုင်ငံရေးလမ်းကြောင်းပေါ်လဲကျွန်တော်တို့ကလည်းရှောင်းလန်းခဲ့တဲ့လူတော်မဟုတ်တဲ့မသိဘူး။ဒါပေမဲ့လူတိုင်းလူတိုင်းက
အကောင်းဘက်ကူပဲဥတည်ပြီးတော့စပြီးချောင်းလန်းနေဆိုတာတော့ကျွန်တော်ရေးရေးအာမခံပါဟုတ်သူကလူတိုင်းလူတိုင်းအကောင်းဘက်ကိုစတင်ပြီးဥတည်ချောင်းလန်းနေဆိုတာသူမင်းအောင်လိုင်းဒီကဥတည်ပြီးလောက်တာသူအကောင်းဘက်ကိုသူလောက်တယ်လို့သူကပြောနေတာနော်အဲ့ဒါလေလူတယောက်ကလမ်းဆောက်ရှောက်တက်ပြီးဆိုလဲကွာသူလမ်းကိုကောင်းကောင်းတက်တက်ရှောက်အောင်ဆိုပြီးသူရန်လိုက်ထူလိုက်ရန်လိုက်ထူလိုက်နေပြီးတော့နောက်ပြီးသူတက်တက်ရှောက်တက်သွားတာပဲအဲဒူဒီလိုပါပဲကျွန်တော်တို့ကတခုခုပြောင်းလဲတော့မယ်ဆုံးဖြတ်တော့မယ်ဆိုရင်ကောင်းတဲ့ဘက်ကိုကျွန်တော်တို့ကရည်ရွယ်ပြီးတော့ပဲစပြီးရှောက်ကြတာပါအဲဒီပုံမှာမှကျွန်တော်မမှန်မှန်နိုင်တဲ့အခြေအနေတွေဟိုမထင်မှတ်တဲ့အကြောင်းအရာတွေကြောက်တာသူ့ဖယ်သွားပြီးတော့မှမကောင်းတဲ့စူးကျူးတွေကြုံတွေ့နေတယ်လို့ကျွန်တော်အနေနဲ့ထင်ပါတယ်ဆိုတော့မြန်မာနိုင်ငံရဲ့အခြေအနေကတော့ဗုဒ္ဓဘာသာနိုင်ငံဖြစ်တဲ့အတွက်တင်ကျင်းအေးချမ်းပဲလို့မှုရှိလာမယ်လို့ကျွန်တော်အနေနဲ့တော့ဖြည့်ကျင်တယ်။ဒါကြောင့်ကျွန်တော်ယူကြည်ချက်ပါပဲ။ကျန်တာတော့အဲ့လိုမဟုတ်ပါဘူး။ဘာမှကျွန်တော်နိုင်ငံရေးကိုပြောတာမဟုတ်ဘူး။နော်။ဒီကောင်ပြောသွားတယ်အားလုံးကျွန်တော်တို့မြတ်ပြည်သူများအဲကြားသိရှိတဲ့အတိုင်းပဲဒီဗီဒီယိုဖိုင်လေးကိုကျွန်တော်တို့လာဖို့ဝေတဲ့အတွက်ဒီကောင်ပြောတာတွေကျွန်တော်ပြန်ပြီးတော့ကျွန်တော်ပြန်ပြီးပြောပြတာဖြစ်တယ်။အဲကျွန်တော်တို့ပြောမယ်ဆိုစီဗီယန်ဝင်တဲ့စစ်သားနဲ့နော်စီဗီယန်ဝင်တဲ့စစ်သားနဲ့ကျွန်တော်တို့ဒီစစ်တုံးမနဲ့လုံးဝမတူပါဘူးဒါကျွန်တော်ကိုယ်တွေ့လေးပါကျွန်တော်ကိုယ်တွေ့လေးပါလဲဆိုတော့ကျွန်တော်တို့ဒီတက်မ6လေးတော်တော့ကျွန်တော်ကမန်ယူအင်ကြီးနဲ့ကောင်းတယ်ဗျာဒီကောင်းတယ်မယ်ကျွန်တော်မမတ်မိပါဘူးကျွန်တော်ကော်ပရာတွေဖမ်းပြီးရတောင်းနေအဲ့ဒါကိုဟိုဟာကျွန်တော်ရောက်တဲ့အချိန်မှာဒီကျွန်တော်မြစုမဝေယံကျွန်တော်ညီလေးဝေယံနဲ့သူအင်တာဗျူးကျင်လို့တဲ့ကိုတဲ့ကိုနေလေးဖုန်းလေးကင်ပြီးတော့ကင်မရာလေးကင်ပြီးတော့ရိုက်ပြီးသားဆိုကျွန်တော်ကင်ပြီးရိုက်ပြီးတဲ့အချိန်မှာကောင်းလေးရဘာပြောလဲဆိုတော့ဒီ PD ရဲ့အကျန်းဖက်တည်းကဒီ PD တွေကြားထဲမှာမိုင်းခွဲမိုင်းထောင်ပါညာကူကအဲ့မှာကျွန်တော်ကလုံးဝဒေါသကြီးထွက်ပြီးတော့ဟဲ့ရမင်းတို့ဘယ်လိုပြောလဲဟဲ့ရငါတို့ကပြည်သူတွေလို့ပြည်သူတွေလားတဲ့ပြည်သူတွေဘယ်ကောင်းမှပြည်သူချင်းမတက်ဘူးဆိုပြီးကျွန်တော်ထားထုတ်ဖို့လုပ်တာကိုအဲ့ဝီယန်းနေပြီးတော့ကိုပူလေးတော့ဆိုပြီးတော့ကျွန်တော်မောင်းလို့လိုက်တဲ့ TV အဲကျွန်တော်ကြုံရပါတယ်ဒါပြည်သူပေါ်တကယ်ချစ်တဲ့လူတီအဲကျွန်တော်စီရန်နေလုံးကြပါတယ်ပြည်သူမချစ်ဖဲနဲ့ပြည်သူပေါ်ကိုဒီမင်းအောင်လိုင်ဘောဥမားခြင်းတဲ့ကောင်တွေကတော့အခုချိန်ကြီးဆက်လက်ပြီးတော့အဲတည်ရှိနေပါတယ်အခုပြောတော့ထွန်းထွန်းလက်ကပြောပုံစိုးပုံတွေဆိုလဲကျွန်တော်ယူရပြည်သူများကြားသိရှိရတဲ့အတိုင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီလိုကောင်မျိုးတွေကိုကျွန်တော်တို့ဘာလို့တင့်လဲဘလို့ကင်တွယ်တင့်လဲဆိုတာကျွန်တော်ရဲ့ဒီအောက်လေးမှာ comment လေးတွေရေးပြီးတော့မှတ်ချက်လေးတွေပေးခဲ့ပါဦးလို့ပြောကြတဲ့နှုတ်ခွန်းဆက်တာပါခင်ဗျအားလုံးကျေးဇူးတင်ပါတယ်ခင်ဗျ